ဒီအနုပညာလောကမှာသူတို့ဒီလိုအနုပညာသမားတယောက်ဖြစ်လာလို့ရှင်ဘယ်ရပဲဖြည့်ရတဲ့ကင်မရာဘောင်းနဲ့အဲလိုမျိုးတွေဟာတွေကမဆိုလိုက်ဖြည့်ရှင်းရမှာလည်းမဟုတ်ဘူး။မဆိုစိတ်ရင်းနဲ့မဆိုရှိတဲ့အတိုင်းပဲမဆိုအဲ့နေ့အလုံးရှုံနေလို့သူ့ကိုစကားပြောချင်မှလည်းပြောလိမ့်မယ်။မပြောလို့လည်းစိတ်ဆိုးနေရမှာမဟုတ်ဘူးသူ့။အဲ့ဒါကိုလိုက်တွေးနေပုံမူးသွားလိုက်မှာမဆိုစိတ်ဆိုးနေရလည်းမဟုတ်ဘူး။ကိုယ့်ကိုအလုံးရှုံပြပြရခတ်ပြီးတော့စကားမပြောဟာမခေါ်ဘူး။ဝမ်းဆိုထိုင်နေရအဲ့လိုဖြစ်တယ်မဟုတ်ဘူး။ဝမ်းဆိုအဲ့လိုမဟုတ်ဘူး။ဘာမှမရှိဘူး။ခုံမှုနဲ့ခုံနေ။ဘုမမနေပေါက်ပြတ်သွားရေးကိစ္စဘုမစိတ်မဝင်ပါစိတ်ရှင်းရှင်းတာပေါ့ပေါ့ပါနေဝန်ဆိုတော့အကုန်လုံးနဲ့ဟိုတငယ်ချင်းလိုပဲသွားခြင်းနဲ့အကုန်လုံးခင်မင်းပဲသွားခြင်းနဲ့အဲအလုပ်ဆိုလို့ရှိရင်အတူတူပဲလုပ်ခြင်းနဲ့အတူတူလုပ်မယ်တသက်လုံးအတူတူ AC ပဲသွားခြင်းနဲ့အဲ့လိုမခေါ်ခြင်းမလားတငယ်ချင်းပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ပေါ့နော်မခေါ်ခြင်းမခေါ်ဘူးရန်လည်းမဆောင်ဘူးဆိုတော့ AC ပဲခေါ်ခြင်းခေါ်လိုက်တယ်မခေါ်ခြင်းမခေါ်ဘူးအခေါ်မလားအေးလာဝါလာတငယ်ချင်းလိုဝိုင်းဖွဲ့ပြီးပြောခြင်းနဲ့ပြောရတယ်ဆိုတော့ AC free timeအိုမိန်းမိန်းမခန္ဓာအဲမိန်းမခန္ဓာကိုလည်းယောက်ျားကြီးရှင်နေအောင်မသိဘူးမလားဟမ်ချစ်ချင်မောင်းချင်းမရှိဘူးဘာမှမရှိဘူးမင်းစုခေါင်းနဲ့မှာမင်းစုအချောင်းနဲ့မင်းစုမိမနဲ့မင်းစုဘာလောက်ရမလဲလောက်တော့အဲ့ဒါပဲရှင်သူတို့ဘသူမှာမင်းစုတွေးဖို့အချိန်လည်းမရှိဘူးစိတ်လည်းမဝင်စားဘူးစိတ်ဝင်စားလို့ဆိုတော့ကိုချစ်တဲ့လူတွေကိုစိတ်ဝင်စားတော့အဲတခုခုဆိုလို့ရှင်တငယ်ချင်းတွေပါဆိုအဲဒီလိုအဲဒီလိုလုပ်ပါလားမလုပ်လို့တော့ရှိတယ်စိတ်ထဲမှာရှိတယ်အဲ့လိုတရားတရားတိုင်မင်နာတွေပါလို့ရှိတယ်ဒါပေမဲ့ဘသူမှာဆိုအရင်စိတ်ဝင်စားမှရှိဘူးမဆိုဒီနေ့ပါလောက်မယ်နောက်နေ့ပါလောက်မလားအဲ့ဟာနဲ့ငါမိဘကဘလို့ထားခြင်းနဲ့ဘလို့လှုပ်ခြင်းနဲ့ငါဘာလေးလှုပ်ခြင်းနဲ့ဘာအဲ့ဟာပဲမဆိုတော့နော်အဓိကနေ့တိုင်းနဲ့အတူတူစဉ်းစားနေရတာဖူတာမဖူတာလည်းမသိဘူးစိတ်ဝင်စားလားမဟုတ်လေအရန်သူဖြစ်တော့ဘာလို့မှလဲပြီးသွားပြီလေပြီးသွားတဲ့ဇလန်တစ်ခုမှာဇိုက်ဇလန်အဆုံးသက်လိုက်ပြီးပြီးရင်အသူစင်ပြေကိုလည်းစင်ပြေတယ်ကိုစင်ပြေသူလည်းစင်ပြေလေပြောစရာရှိရင်မဆိုတော့ဒေါသထွက်တဲ့အကြောင်းတခါလည်းပြောတယ်တွေးတဲ့ချိန်မှာအကုန်ပြောတာဘလို့လို့ဆိုပြောပြီးတော့အနိုင်ဝက်ပဲကြာပြီးသွားဒေါသထွက်တာလည်းရှိတော့ရှိတယ်မရှိဘူးတော့မဟုတ်လူဆိုတာဒေါသတော့ရှိတယ်ဒေါသရှိအရှိရှိအမုန်းရှိတယ်ဒါပေမဲ့တိတ်မဆိုမုန်းတာတယောက်မှမရှိဘူးအဲ့လိုဆိုတော့အဲ့တိတ်ပြီးတော့မရှိဘူးဒေါသထွက်အဲ့နင်းအဲ့လိုလုပ်တယ်တော့ငါမကြိုက်တာငါထပ်မလုပ်နဲ့အဲ့လိုတခါပြောတာအဲ့တခါအဲ့ပြီးသွားအဲ့ပြီးသွားအေးနောက်ကြိုက်သူကစိတ်ကောက်နေတော့ကိုယ်ပြန်ပြီးတော့အေးပြန်ချော့ရတဲ့ဘောအဲ့လိုမျိုးဖြစ်တာစိတ်အေးထားမဟုတ်ကိုယ်ကောက်ကိုဟုတ်ထွေထူးထူးအောင်ဆိုလုပ်နေရမှာမဟုတ်ဘူးအဲသူနှုတ်ဆက်တဲ့ကိုနှုတ်ဆက်လိုက်တဲ့အဲတခြားလူနှုတ်ဆက်နေတယ်လည်းသူတို့ဖျက်ရိုက်ချင်းရိုက်မှာပဲဒီဟာလေးကမဆိုဖြည့်ရှင်းစရာမဟုတ်ဘူးတော့မဆိုတို့ဒီအနုပညာလောကမှာမဆိုတို့ဒီလိုအနုပညာသမားတယောက်ဖြစ်လာလို့ရှင်ဘယ်ရပဲဖျက်ရတဲ့ကင်မရာဘောင်းနဲ့အဲအဲ့လိုမျိုးတွေဟာတွေကမဆိုလိုက်ဖြည့်ရှင်းရမှာလည်းမဟုတ်ဘူးမဆိုစိတ်ရင်းနဲ့မဆိုရှိတဲ့အတိုင်းပဲမဆိုအဲ့နေ့အလုံးရှုံနေလို့သူ့ကိုစကားပြောချင်မှလည်းပြောလိမ့်မယ်မပြောလို့လည်းစိတ်ဆိုးနေရမှာမဟုတ်ဘူးသူအဲ့ဒါကိုလိုက်တွေးနေပုံမူးသွားလိုက်မှာမဆိုစိတ်ဆိုးနေရလားမဟုတ်ဘူးကိုယ့်ကိုအလုံးရှုံပြပြရခတ်ပြီးတော့စကားမပြောဟာမခေါ်ဘူးဝမ်းဆိုထိုင်နေရအဲ့လိုဖြစ်တယ်မဟုတ်ဘူးဝမ်းဆိုအဲ့လိုမဟုတ်ဘူးဘာမှမရှိဘူးခုံးခုံးနဲ့ခုံးနေခုံးကြတော့လားမဆိုကောင်းနဲ့ဘာမှမရှိဘူးမဆိုဒီနေ့အဲဒီချိန်ရဲ့ရှေ့မှာပေါ့နော်ဖြစ်ခဲ့သမျှရတဲ့အားလုံးကမဆိုရဲ့ကန်တရားနဲ့ဆိုင်မယ်မဆိုဖြစ်ပြခဲ့သမျှရအဲမဆိုအမြဲတမ်းပြောတဲ့စကားရှိတယ်မဆိုခုစိတ်ထဲမှာလည်းအမြဲတမ်းမှတ်ထားမဆိုဝေကျွေးရှိရင်ဝေကျွေးကိုဒီဘဝမှာအချိန်အောင်ဆက်ချင်တယ်ချင်းအောင်ဆက်ပြီအဲဒီအနောက်မှာထက်ရှိသေးတယ်မဆိုထက်ခံအောင်မှာထက်ရှိသေးရင်မဆိုရတယ်အလူအလိမ်ဒီဘဝမှာအကုန်ခံခဲ့မယ်ခံခဲ့ပြီးနောက်ဘဝကျရင်အေးစိနေခြင်းနဲ့အဲစိတ်ချမ်းသာခြင်းနဲ့အခုပြီးသွားရေဆိုလို့ဆိုပြောရွှင်နေမှာဆိုစိတ်ထဲမှာဟိုစိတ်မညစ်ဘူးလေညစ်တာပေါ့တခါကျရင်လည်းညစ်တယ်ဟို stress တွေများတာရှိအလုံးကြောင့် stress ပြရတယ်ရှိရတော့ခုခံစားနေတော့ခံစားနေရလို့လေပြီးသွားမှာမဟုတ်တာလေနော်ပြီးသွားမှာမဟုတ်တော့ဆိုအဲကိုယ့်ကိုအဆင်ပြောင်းနေတယ်ကိုယ့်ကိုဘယ်လိုနေမလဲနှစ်လပနေမှာဟာရောဆိုတွေးလိုက်တယ်ကောင်းလည်းမထုတ်လိုက်အဲကောင်းတယ်ဆိုတာဟိုလူတယောက်တယောက်မှလေကောင်းတယ်ဆိုတော့မကိုယ့်ကိုယ်ကိုအရင်ကောင်းနေ perfect ဖြစ်တယ်လို့မပြောဘူးနော်မပြောဆိုတာလူတိုင်းမှာကောင်းတယ်ဆိုရဲဆိုတာရှိတယ်မဘကတော့အမအကောင်းဆုံးတက်တယ်နေမဲ့လုပ်တယ်တဖက်ကလည်းအမြင်ဆိုးတာလည်းရှိရင်ရှိမယ်ပေါ့နော်ဒါအမမတင်မတော့ပွင့်လင်းသမားဆိုတဲ့အခါကျတော့ဒါပေမဲ့အမကတင်ကန်းစာအမြင်နဲ့ယူတယ်တင်ကန်းစာအမြင်နဲ့ယူပြီးတော့အဲဘလို့ရှေ့ဆက်ဘလို့ကောင်းအောင်လုပ်မလဲအမတန်ရာရင်နဲ့လဲပြိုခဲ့ရတဲ့အချိန်ရှိတယ်နေ့စဉ်နေ့တူတူကငိုခဲ့ရတဲ့အချိန်ရှိတယ်ဘူးမပြီးပဲတိတ်တိတ်လေးငိုခဲ့အမတပတ်ဒူးဒူးအပေါ်တင်အမစိတ်မငိုတတ်ဘူးအဲ့လိုမျိုးအချိန်ကြီးအရာအားလုံးအမခုကြော်ဖြတ်ခဲ့ပြီကြော်ဖြတ်ခဲ့ပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီຢာတွေအားလုံးကအမဘဝအတိတ်မှကြံခဲ့တယ်အတိတ်မှကြံခဲ့တော့ဒီຢာတွေအားလုံးကိုအမကျေးဇူးတင်တယ်ကျေးဇူးတင်တယ်ဆိုတော့အမဘဝတစ်စစ်ချိုးအမအဲဆုံးမြတ်ချက်တွေခိုင်မအောင်ယုံကြည်ချက်တွေခိုင်မအောင်အမတက်လှမ်းဖို့အတွက်အမရဲ့အရာတွေအမစိတ်တွေအားလုံးကိုပံ့ပိုးပေးကြတယ်လို့ပဲအားလုံးကိုအမထင်တယ်အမကိုဘသူပဲဖြစ်တငယ်ချင်းပဲဖြစ်ပဲဟာဖြစ်မိတ်ဆွေပဲဖြစ်အမကိုဘသူပါလို့လောက်ခဲ့တာအမအားတွေပဲပေါ့နော်တို့အမပြန်တွေးထောင်းပြန်ပြန်တွေးလိုက်အမကျေးဇူးတင်ကိုကိုယ်တိုင်ကအဲ့လိုအဲကွဲကိုဇာတာပါလာလားဘာလဲမသိပါဘူးပြီးသွားပါပြီဆိုဘာလို့ပြန်စမှာ
စခြင်းမှာပြီးသွားတဲ့ဇလန်းတော့ဘာပြီးရညမှာထားတာကောင်းတယ်ဟိုချိုးသွားတဲ့ပစ္စည်းတခုကပြန်ဆက်မလို့လို့ရမလဲနော်အဲ့လိုပဲပြန်ဆက်လဲသူ့မှာအဲ့ရတော့ရှိနေမှာမယ်အဲ့ရရှိရရတခုကမှအဲ့ပြန်ဆက်လိုက်အဲ့သူ့ဟာလေးကဟိုနည်းနည်းလေးထိခိုက်လိုက်တာနဲ့ပြန်ပြီးတော့နေသွားမယ်အဲ့တခုပဲ့သွားမယ်ပြီးချိုးရင်ဒီတခါလုံးဝချိုးပြီးတော့ပြုတ်ပြတ်ထွက်သွားတယ်သူပြတ်သွားအဲ့ညမှဖြစ်ချင်ပြန်ပြီးတော့ဖြစ်ချင်အဲ့တော့ဟိုချိုးသွားတဲ့အရာတခုကိုချိုးသွားတဲ့နေရာမှာပဲထားအဲ့ဟိုဒီနေရာမှာအဲ့ဥမာပေါ့အဲ့ဒီနေရာ x ဆိုလို့ရှင်တော့တကယ်ရင်းနေနဲ့ပြန်သွားလိုက်နောက်တစ်မျိုးဖြစ်သွားတယ်လေနောက်တစ်မျိုးဆိုရင်စင်ပြီ